မင်္ဂလာပါရှင်စာရေးသူဝဏ္ဏတီရီရေးဖွဲ့ထားသောညီတော်အာနန္ဒာ၏တသက်တာမှတ်တမ်းပထမတွေကိုအပိုင်း29အနေနဲ့တင်ဆက်ပေးပါစီရှင်အလှတွင်အရင်ဆင့်လေပြီဝေလူဝန်နန်းတို့ညံခဲ့ပါအလှတွင်တန်ထိန်မို့နန်းတစိတ်စုစုစံအနေနှုပြိုကိုရှုလိုသူမိခင်ဝေလူဝံပန်းဥယင်ကိုမြန်းခုပင်ထွက်ကြအသင်ပန်းစုံနှင့်ဝေလူမြိုင်မေရှုသာနိုင်ခွင်ကျွေလူရိုင်ခမသိင့်လျင်ဖြင့်ကညာခင့်ရှုံးမယ်နတ်ဝရိမမြင်ဖူးတီတို့ခင်တူခင်နောက်ကြံပွဲပန်းဆောင်တဲ့နန္ဒာနယ်လိုဖန်ခါချဲဝေလူလူကိုမှမေသူရှုခုဖြင့်ခါညီဥယင်သာစီရောက်ခါမှမိုးတေဝီလိုဖြိုးဝေစီရွှင်မြူးလိမ့်လေ။နတ်ပြည်ထက်တလေးသာနန္ဒဝံမှလေစံအလွန်အဖော်တွဲပါလို့ပျော်နွယ်သူဒေဝဝါတို့ဒီသက်စာလူနေအမြန်းမှလာနန်းဥယင်ဝေလူအတွေ့မတော်ပျော်မွေ့လွန်ကဲမခွဲခွာတာအမြဲတာယာယာနဲ့နတ်ဒီဝါနန္ဒာမိပါလို့ဝေမြိုင်မှတွေ့မှန်၍တာပါနန်းဝရိန်မြန်းချိန်မိလို့ရဲ့ကွယ်ညီးငွေ့နိုင်ပဲကျွန်ုပ်တို့ဤသာသနာတမိုင်းစဉ်တွင်အရေးပါအရာရောက်လာသောတေးသချင်းများဖြစ်၍အမှတ်တရဖော်ပြလိုက်ခြင်းဖြစ်ပါသည်။ဖျားရှင်နှင့်အတူတကွကျွန်ုပ်တို့တွေဤဥယင်မှနေလာခဲ့ကြ၏။ဝေတာလီတာဝတ်တိစသောမြို့ကြီးမြို့ငယ်နေပေါင်းစုံတို့ဒေသစာရီလှည့်လည်ကြရမှရာဇကြိုတို့ပြန်လည်ဆက်ရောက်လာလျင်ဤကျောင်းတော်မှသာနေလာခဲ့ကြ၏။ကျောင်းသားရဲ့ကဘယင်ဗိမိတာရဤကြောင်ကြဆိုင်မှုကျွန်ုပ်တို့တို့ဤတေနာတနာဝတ္တရားကြေပုံမှုဖြင့်ဤဥယင်သည်ရှုခြင်းစပွဲတင့်တယ်နေသည်မှန်ပါ၏သို့သောဤတေသချင်းများမပေါ်လာမီကဤဥယင်သားရာပုံစီကားပုံခန္ဓာပုံတို့ကိုဤ၍ဤမြသတိမပြုမိကြပါအစင်သာဝရနေလာကြရသောယဟန်တန်ဃာတော်များနှင့်တကွမကြခဏရောက်လာကြရသောဒါယကာဒါယကာမများပါနှလုံးစိတ်ဝမ်းချမ်းမြေ့ရသောနေရာတစ်ခုဟူ၍တာမန်မြသဘောပိုက်ခဲ့ကြ၏ယခုတော်ကဤတေးသချင်းများကကောင်းကောင်းကြီးအစွမ်းပြလိုက်ပါကြည်ပြီတေးသချင်းများမှာအတော်အလိုက်ကကောင်းကောင်းတီးကြမှုတ်ကြတီးဆိုကြတော့သဘင်သေးများကလည်းပြည်သူအချစ်တော်များကြီးဖြစ်၍ရာဇကြိုမြို့တော်သူမြို့တော်သားတို့ဤနှုတ်ဖြားဝဲဤတေးသချင်းများကလူးလာပြန်ဝဲအတန်မဆဲသလောက်ဖြစ်နေကြပေသည်ဤသချင်းများဤဆွဲဆောင်မှုဖြင့်တစ်ခါတစ်ခေါက်မြမရောက်လာဘူးသောကြောင်းကြိုးကြောင်းကြားကပုဂ္ဂိုလ်များပင်ရောက်လာကြ၏အချို့မှာအခါခါရောက်ခဲ့ဖူးပြီဖြစ်ပါလျက်တချင်းတန်ကြားကမှအားမလိုအားမရဖြစ်ကတမင်တကာလာရောက်၍ကြည်ကြရ၏တချို့မူကားစဆိုသလားဟုတ်မှဟုတ်ပါ၏လောဟုသောတန်တရားစိတ်ဖြင့်တိတ်တဆိတ်လာခဲ့ကြ၏ရှုတိုင်းသာလွန်ဝေလူဝန်သည်ကသူတို့ဤတန်တရားမြူဟုံကိုရေစင်ရေကောင်းဖြင့်လောင်းချိုးပေးရန်အသင့်ပင်ရှိနေပေသည်။နဂိုကမှပန်းရောင်ဆုံးဖူးပွင့်ဝေစာနေသည့်ကြားဝယ်မြို့သူမြို့သားတို့၏အဝတ်အထည်အစင်းတစားမျိုးစုံတို့ပါရော့ဆွတ်လိုက်သည်ဖြင့်ကျွန်ုပ်တို့ကျောင်းဥယင်သည်စတဲ့တပိုးတိုး၍တာယာလာပေသည်။ဝင်ထွက်လာသူတို့များပြားလာသည်နှင့်အမျှတန်ဃာတော်များအတွက်လက်သက်ပကာများလေဝင်လာမစဲတဲတဲတဲဖြစ်လာကြပေသည်သူတို့တို့တွေကလှူဖော်တန်းဖော်ရကြပေသည်ဖြင့်ကျွန်ုပ်တို့မှမတောက်မတ
มาเจ้ามาจ้านิทานซาเต้าใจยาบ่ายลู่ดูจันดูดูอีเสียดนาตราเดียรู้กูตารู้ขอบ่ายมีมีดูอ่ะปอเนี่ยด่าเสียทายอยู่ยาวลาจ้าดูดูอ่ะเนี่ยด่าเสียเด็ดเพียงต้องเปลี่ยนแต่หมูผิวใจยาบ่ายดูดูอีบงจันได้เจ้าคลีตัวโตยาวลาลิงกาจันดูดูอ่ะปอเสียหน้าเสียพิลาใจยาบิดอดี ตัวเราด้วยยาวลาจ้าจีมาเช่นข้าเนี่ยแต่แม่แม่มาหอบไปว่าเราเว้นเทรย์อยู่กลางดอมันแน่คิดเนี่ยยันนี่ฉันรู้มาแต่มาหอบนี่เลยจังจังจีมาเลยยาวลาแต่ใจแต่ยาวสก้าแต่ยาวน้ำมาจ้าจ้าอยู่ต้องเลี้ยวมีอาใส่ดูตัวดูพิลาจ้าเลยยาวลาจ้าตีตาพี่ตัวเราพูดมาดอตัวโตปีตัวโต อะไรอะไรเนี่ยโมอาจารย์ทุเรียนมีมาหอบไปเวลามาเสตเตเตยาวลาจ้าดูมีอีอาผู้อเมียขันใจยาโตจะโน้ตมากาแต่เนี่ยเทตเนี่ยวันดาลีลาบ่ายลาลาเตมีอาปกุมีอากูยอสีบ่าฉันตาจ้าบ่าซีเจเนมูชิจ้าบ่าซีโรหูเอกันสกาพิจารยาด้วย แต่อาจจะเก่งดูมีอาปาลีนตัวเตี๋ยตัวรู้กูแต่อาจจะก็ตัวลงสานั่งลงสานเปลี่ยนคนยาอยู่เสพเสียชีบาเตี๋ยแต่อาจจะเก่งวุตุปามลาโตนิมยามากาอาบุลาอยู่ข้างยามขยันจินตาอพัดจินเบดีข้าเรียนเชียงยานายลูดันดูดันกินเสียหมูกูนี่ใช่ดอกมุกเหตุเพียงเสียดี อีอุยนดอมากายิงงงโนเปนิดอมูบีเวลายาวลาดูดูโกเลมาดามีเอแคนโตยังฮันดูโกเลอบิมสูโกรอมยาอีทูชาโตอีอบิวอโมดีทูชาโตอาจารย์ทุกคู่ชีเวเป็นพิเบดีอีโตโตอาจารย์ทุกคู่เงยเวเป็นจะโนดูกาเลปริตาโตอีแดงโก เสียเสียเลยสิข้าอยู่ในใจอาจารย์พิเศษดีสุดแต่ปูแต่แต่ยิ่งแค่ในอาจารย์อาจารย์ดีกาทุเลทุชาบาเบอีอายีป้าอายาเยาโตกิสาจิตคูเลพิบาเบอีจะโน้ตอย่างฮันโลกาด้วยยิ่งยาอายากงรู้สาวเอเชียมหาตาลีโปตราสิเนตเกตุอย่างฮันมาโลกาด้วยไม่ใช่ลาเตบ้า เมื่อจีก่อนมีมูชิโตจะให้มาลูกกายลูกเอชโกจะคู่กิสามยากาพี่สีเบจายันสีเบดีตัวส่วนยังให้มาลูกกายกงดูสาวหลังยากามีตัวนี้ตัวก็จะคู่เป็นมาปาลูยุนในบาดนี้ตัวดีก็จังใจกาจีมีพี่อาจะอุปบาลีจะคู่ที่ จะโน้ตวิลูวันโตไม่อยากเข็ดได้ปะพยายามเห็นเนื้อดูจะโน้ตดูดูดีนั่นรอยาวโตอาคามาเลยตัวกับพี่ยันนับยาพอมียาไม่ยาปะจังใจกับพี่โตเมื่อจีเป็นบิดารันเนี่ยมีเพียงคำจีวิธีฮิโดกาตาเอียนเต้ส่งโลจุกเกจับไปดีอีเกโต ตู้เดียมยาโกกาลงจงอ่างทิ้งจุดทายุ่ยไม่ยานไหนมาลู่เดียมโมลู่จินสังยาปากแก่ดีตาพี่เบดีตู้รู้อัตัยวันไหนจะโน้ตโน้นนอพยาดีอัลลาอปากโกสะสู้ยงชาตูอัลลาอปากโกพี่สีเชมงเดตูอัปเปี้ยหูยุ่ยมิวมีอาชาเมียโตกูขานาเบนี อภิเอนาซาชาบยาจะดูพี่ยุ่ยในอีตูเมตูโตอลาเยรนาจะต่อเรียกูเป็นเลี้ยพี่พี่ข้าข้าส่งขวายุ่ยลากเอจิงกาอีโตโตเกาเชกูเท่าอากูพี่ยุ่ยทายทูจังอียุ่ยอีมีนั่งลงเช่าตัวนี้โตปกูอีเชี่ยวมาดึงตูชิมีนูลาโตอลากงเตยยูเมนตัวมีสุชาบาตเต ทั่วจังเมแต่เมนป้องยุ่ยนิชาบาตเต้เขาดอเล่เขาป่าอี
Logi nyasi ninda jiba ga. Apie te mugu apie suye mishiba ji. Mimecho mimaladu tapoya. Madre dai. Tagala muro e. Alayana de su pijangu da di jali. Digisa adwe. Quinlo nandu ga. Miaba lini. Lagong tu shin di mingle di. Wipwala di a chingabi. Gantu ketu pipa e.Ami wandwe ma kone zinga, turo nangandi, kabe jimya e, a chain a chalko, kane kaya e. Tu mwipwa la de maga, toka be jido, nye e dwa jabe de. Baby yado, wigwa dwa do, e a down the maid de be. E mingle e, ami na ma, pila ya be de. La lun sui, meke ma de, to a la gongo, a down bu yue be.Mamma Nagale, Gila di Hubai. To Mamma Nago, Dagala Muro Maronga, Camido, Madre Minjiga, Mido Miaui, BKE. The Mikanya, Yerinago, Bamaso Alu Laiui, Ajai Sankejai. Shaku, Femidara Minji, Nando do Yola Piandole, Yerina Shia, Yerina Sudida, Pi.Femidara minji dwin, that do you do, we de he mi peyaji shi e. Duga, namejo, asada da minda e, mero pipidi. Matin shado, atami peyado le, shija dibi. Do ya dwin, me egredo mi di, mi mi e ponta barogo, limia goyo, puso do apin, sata lado, yerana muso nugo.Jibbe yu tongsan mishibi. Meke mahu amyi duen do. I yirana li di ga. Tamme yirana miuru te. Asa de ya maga. Ta aung apu taitan yu. Nibi di. Apu taitan do yirana mo. Meyen ji ga. Chimyan nula di hu ba yi. Ala yirana da su gu. Laya bain bain. Ding bain nan da pin.Then no do, don't a gaji a po, gang gong di hu, so nay ma di. Do ya duin, do gang ma, the cuckoo, cho de ni han, do ba di. Do go ranga, yerna don bago, meto melo, the win, yong ji be do, don't a gaji. Pay a shin, jesu ropin, e ya nyin ya, de ya ji go bin, go rang go jet, can zaya be do.Do ba liye. A la ayong kome la di ni de biayne. Do kwenmya akha jongya sharo di. Do di yirana dongba gu jinyo di pin. Paya jang ro do maja kanna dwa lu di. Tu ma de pan. Mi biya gali meke ma gu chimye no la di pin. Do gali ni adu da gwa dwa lu yi.Jie won la do, nagara danji de ku long go, alo bie ke do, egre bianji di. Di alo na ku ane, da ku go da, pie zi kwen ya bi di. Alo na ku long go, se danja pie suan na yen ga, min a na go, don ya bi do mi. Min egre do yi da won a ya, bian tan la do, a min a na miya go, bie ke ya pu do le,Di mi pia li gu ga, yi du do a mei miu gu ma bi ya bi. Yi du do a na miu gu ma dong ya bi. Du si da bo ni san jin do, a mei dan na kan la ya li. Ni ti ban du, nyu nuan dua sha mi pi in gu, du ma shu ye ma mi ya bi. Du pi yu, du a lu san da le bi wa zi. A la bang li le lan san mi lan san si ya.Raza beriye shuinyan che ya bi ro di. Tu ga, tu twa ke ni tu, shuinyan che di ga ho ba yi. Tu yi man che, ao mien din de lao, ao mien di le, man ba yi. Tu do le, tu pa rumi go, gu ni pie si bi ni ya do, jen no do de tui ga, ma ta ta la ba. I wu tu asa ma, po bia ke do, de de chen miya go,Tu gu rin ga, da pat le pien si man da jin pi ya, zang ro do, lu dwa lu la, ma se dan pi la ya bi di.
tu parami ko kunyi phye ya do chanou do ma phye ya jo nat di hu so ya ba do mi ko khanna i ala apa ko da ko kwe la khe do me me byo ti yaw a swae saw nai do a ya ma hla pa do te ti chin bin phye i hla pa do te ti chin mya ga swae saw khe ti phin hla lun sui me khe ma di we lu won u yin do do lan lin la khe i ti pin pan man ye rin ye kan do i a hla ti twa a hla ko ma lun san nan yue da tu hlan la ya i di u yin do ma san pyo do mu do phaya shin ko ga tu twe chin sai ma shi te bi di dong ga chinou a pa a win yahan a long yu rue ma song khan win kai phi i kha dai so lin tan ga ro dan ji i shi song nai atu ma shi do ataye do phin phaya shin ba song khan jwa ni ja phi i tho ni ma do chinou to ji da la kha ja ya i a chang thu tuk khu shi lin ဤသို့နေခဲ့ယိုထုံးစံရှိသည်မို့တရင်ထူးခြင်းထူးလျင်မေခီမာအတွက်သာဖြစ်လိမ့်မည်ဟုခံမှန်းထားလိုက်ပါ၏ခံမှန်းထားသည့်အတိုင်းလဲဆုံးခံအပြန်မှာဖြစ်ချောင်းကုံစင်ကိုဤသို့ကြားလိုက်ရပါ၏ခါတိုင်းနေများမှာလိုပင်ဆုံးခံသွားပါလိမ့်မည်ထင်၍မေခီမာသည်ဖျားရှင်ကျောင်းတော်သို့ချင်းကပ်လာခဲ့၏အရန်တင့်ဖွင့်ထားသောတကားမှကြောင်းထဲသို့လှမ်းဝင်မိသောအခါတွင်ကအမျော်လင့်သောမြင်ကွင်းနှင့်ပတ်ပင်တွေ့လိုက်ရပြီတော့သည်အလှအပကိုယွမုံသူအလှအပကိုဖျက်စီးချင်မုံတတ်သူခန္ဓာကိုယ်တစ်ခုလုံးတွင်အပြစ်အနာအစာကိုမှမရအရာရှာပြတတ်သူထိုသူထိုအရှင်မြတ်ဤခြေတော်ရင်တွင်ကျင်သက်ရှုမောအံ့ဩဖွယ်ရာအလှယတနာလေးတစုရောက်ရှိနေပါပြီကောဤကဘာမြေတွင်မိမိကိုယ်သာအလှဆုံးဟုထင်တလုံးနှင့်နေခဲ့သောမေခင်မာသည်ယခုတော့သူ့ထက်လှနေသူလေးကိုငေးနေရကြပြီအလှကုံမျိုးရိုးကုံတို့ဖြင့်မာနတကွန်တလူလူလွှင့်ထူခဲ့သောမက်ဒရစ်တိုင်းသူသည်ယခုတော့မိမိထက်မာနကြီးသူနှင့်တွေ့လဲရချေပြီမိမိကသာမိမိထက်လှသူကလေးပါကလားဟုတငေးတမောကြည်နေရ၏ထိုမင်းကလေးမှာမူကားမကရတန်းကြီး၏မိဖုရားတစ်ပါးကိုလှဲ့၍မြားပင်မကြည့်ပေဖုရားရှင်ကိုသာယိုသိစွာရက်ခတ်လျက်ရှိ၏မိမိတသက်တာတွင်တချိန်တခါမှမမြင်ဘူးသောအလှထူးကလေးသည်မဲခေမာကြည့်နေသည့်အချိန်မှပင်တစတစအလှပြက်၍လာ၏ဤဆက်ညံ့ညောသောအသားအရည်သည်ပတ်ကြားအံ့လျက်ဖက်တရော်တန်တန်၍လာ၏တောက်ပကြည်လင်အည်ရှုံးနေသောမျက်လုံးများသည်မွဲသည်ဟောက်ပတ်ဖြစ်လာကြ၏မိမာတို့ဤအလှကြက်သည်ဆောင်အသားအသွေးတို့တွန့်ရှုံတွဲကြလာ၏ရှုမဝသောအပျိုစင်ဘဝမှတခဏချင်းဖြင့်ဒုက္ခိတအမေအိုကြီးဖြစ်သွားပေသည်ဆံဖြူသွားကြိုးခါယိုးမခိုင်သောကိုခန္ဓာဖြင့်တုံတိတုံခိုက်ဖြစ်၍နေပေသည်မမျော်လင့်ပဲတွေ့လိုက်ရသောအဖြစ်ဆိုးကြီးကြောင့်မေခေမာသည်တဲထဲ့ရင်ဖိုးဖြစ်လာရ၏ကိုစင်တုံးကတော့အလှသည်ပင်သခင်အလှသည်ပင်အရှင်အလှသည်ပင်ကိုးကွယ်ရာအာထာရာယခုတော့မိမိအာထာခဲ့သောအလှတောင်ထွတ်ကြီးကပြုံးကနေပြိုကျသွားခြင်းပဲမဲခေမာပင်မာသွား၍ခူကိုရပါမည်နီအိုဘဲခေမာရှုစမ်းပါလောတတိတံဝေကစိတ်ဖြင့်ထိတ်လန့်တကြားဖြစ်နေသောမေခေမာအားဖယားရှင်ကနှုတ်ခွန်းတော်တလိုက်ပါချေပြီ။အိုဘေခေမာစိတ်စိနာလောပညာမြတ်ကံလူအနှံတို့
ชิมงจ่ายอีกันนากาเจนาคันแกนิเสตสวาสุยมาอีนิสินเยเสถ้าเอาตัวราอมาวะมาอยู่จัดดีดีปนันปีอีนิเวทัยสวาอีกันนาเวตายาพวยดีเป็นมะชีหูตะดีเทนลาตีจีสวาเพียง ภาวนาหมู่อตุปะตวินสิทธิ์มาเทนลอทั่วเปลี่ยนตะหมู่ตุงาหนวะโกกายะ၌นิชัยตวยตาตะนามะชีญะอติภิญสิทธิ์อิญญ์ยานาโคบาลอหลาล้นสุยเมคิมาอะตั่วพะย่าศีลเปตนาร่อหมู่ไลตอ เสขาจีตโพเมဖြစ်ပါ၏ခါတိလာတော့စေတော်ကြီးကိုမှမေခေမာတိမလွဲမရှောင်သာကြိတ်မေရွေမြို့ရရှာ၏မြို့ချရွေဝန်တွင်သို့တက်ဆင်းသွားသောအခါမှာကအဝင်ဆိုးလာတော့စေခာကြီးသည်အမြိုက်ဩဇာနဲ့တုတ်တာဖြစ်လာခဲ့ပြီသည်မလိမ္မာတခါပိုက်စမြဲဆိုသည့်အတိုင်းဟိုစင်တုံးကတော့ တတအမုန်းတင်လာခဲ့ရသောဒီအလှအပကလေးတွေညှိုးမိန်သွားလိမ့်မည်လားဟုဖျားရှင်ကိုရှောင်နေခဲ့၏မရှောင်သာ၍ယခုလိုညနေချင်းဆိုင်တွေ့လဲ့ရသောအခါမှာမူသူထင်သည့်အတိုင်းမဟုတ်ချေတကားသူဆိုးရင်ခဲ့သလိုသူ့အလှအပတို့သည်ဆိုးစင်းမျှညှိုးမိန်ခြင်းမရှိကြချေတကား ဖျားရှင်တိုက်တွန်းတော်မူသည့်အတိုင်းထိုတခဏပွားများလိုက်ရသောအတုပဘာဝနာ၏ကျေးဇူးဖြင့်ရှေးကထက်ပင်အလှကျက်သည်တင်ဖြိုးဝေ၍လာပေသည်သည်အတုပဘာဝနာဆိုသည်မှာအရှင်အသေးနှထွေသောယုတ်ကလတ်တို့၏ပျက်စီးယိုယွင်းပုံအဆင့်ဆင့်ကိုစူးစိုက်ကြည့်ကာမိမိစိတ်တွင်ထိုအတုပနမိတ်အာယုံများထင်ရှားလာအောင် ပွားများခြင်းပင်ဖြစ်၏။ဤဘာဝနာသည်သမထကမ္မထာ၄၀တွင်အပါအဝင်ဖြစ်သဖြင့်ဝိပဿနာဘက်သို့မကူးတက်လျင်လောကုတ္တရာစခန်းသို့မတက်လှမ်းနိုင်ပါ။အပြင်အပအတုပမှတစဉ်မိမိ၏အတွင်းတန်တန်မှမတင့်တယ်မဖွဲရသောသဘောတို့ကိုဝိပဿနာရှုပါမှမဲ့အခြေ ဖို့အခြေဖြစ်နိုင်မည်သည်ဤသို့ဆိုလျှင်မေခေမာဝိပဿနာရှုရန်အတွင်းတန်တန်ကအတုပသဘောများကအပင်နည်းအလှကုန်ဝင်သောမေခေမာအဖို့အလှပေါ်မှာမှီတွယ်နေသောမမနာများပင်ဖြစ်ပါလိမ့်မည်ငါလှသည်ငါတင့်တယ်သည်ငါထက်ချောသူဘယ်သူမှမရှိဟုဘယ်လောက်ပင်မံမူ၍နေနေ ထို့သို့မံမူနေခြင်းတို့သည်ပင်မတင့်တယ်မဖွဲရသောအတုပတရားကြီးများဖြစ်နေကြပေသည်။ငါနှင့်ငါသာနှိုင်းစရာရှိသည်ဟူ၍တလူလူလွင့်နေသောမာနစေတသိက်ကိုကျွန်ုပ်တို့သတင်းသုံးဖော်များကလေတကုန်နှင့်ပုံခိုင်းတတ်ကြ၏။တလွင့်လွင့်တက်၍နေသောလေတကုန်သည်သူ့အစွမ်းတသက်ဖြင့် တတ်နိုင်စွမ်းမရှိပါတိုက်ခတ်နေသောလေကမြောက်ပင့်ပေး၍သာမြောက်တတ်နေရ၏လေကသာမြောက်မပေးလျင်ထိုလေတကွန်သည်ရေပြင်ပေါ်မှသာကဲ့လျက်ချက်လျက်ရှိနေရပေလိမ့်မည်တင်ကတနေမှာအပါအဝင်ဖြစ်သောမာနစေတသိက်သည်လည်းထို့အတူသာလျင်ဖြစ်၏တင့်မောဖွယ်ရာအလှယရနာဟု၍ မိမိဘာသာတတ်မှတ်၍ထားခဲ့သောတန်တန်နမိတ်အရေးအယောင်များကိုမိမိတို့ကိုယ်တိုင်ကအဟုတ်ရှိတကယ်ရှိအနေနှင့်ထင်မြင်နေတတ်ကြ၏အရေးကိုအကောင်ထင်ကကြောင်းပြန်မြင်၍နေကြသောအကြောင်းတရားတို့ကမြောက်ပင့်ပေးကြသဖြင့်လှကုန်မှန်တို့မြောက်တတ်၍နေကြရ၏ထိုအကြောင်းတရားတို့ကသာမြောက်ပင့်မပေးပါလျှင် သူ့အစွမ်းတသက်ဖြင့်မြောက်တက်မသွားနိုင်ပါ။မြောက်တက်လာသောမာနစေတသိက်သည်
อาจารย์เดียร์ดูอีป้องส่งผิวเปลี่ยนหมู่จ้าเพี้ยอีช่วงนี้นี่ตัวตบกันอาจเป็นขนาดจีพีวีพี่จ้าจะส่งเดียร์ไม่รู้บ้างอาจเป็นขนาดจีกูพี่บอกสิไหนตัวสินะก็ให้หูยไม่ใช่บ้างช่วงนี้ตัวตบกูกูได้กูไปอาทิตย์เพี้ยเช่นแกใส่ยาสินไหนตัว ตั้งบาปก้าให้มิวตาชีบดีลาลุนสุยเมคีมาอาอีดูโตตั้งบาปก้าให้เพียงนี่เป็นเอียวที่มิวตัวมูลดีพี่ยุ่ยพยายามเสียงกาอันนี้ไม่จะภาวนากูขอบยาโรมูบดีโอเบคีมาลุนแลนชาโลภาวนาหมู่ยันเพียงสูโลตัวบาตบอเต็มอพยา มาป่ามาชีปกติกินเสอันนี้ไม่กูที่ให้เสียงกาป้าสันบาลงานนี้งาตาไหนเสียหูอันนู้ดเตียแม่มานาโกถ้าจ้าเสียแม่จะมาซีดีจีล่าสว่าป่าวนาเพียงมานาเปกว่ายินจีบาลงเสียงจีเต็มเว่ยไม่ได้เลยเพียง อีดวงยิ่งเช่นแม่ผู้หลังดีพียงแต่ตีชาบาตดีอีดูดอเมียยี่กองเพียงต้องเล่าไรดีอสงเวไม่เคยมาดีเชื่อเราอสงจะไปรู้ไหนจริงจริงอุตัยอีกูยันดูทิ้งเว่ยองเอาเนื้อมีดอเปียมยากู วันชาต้องเป็นอีอีเอ็กซ์กูมีหน้ามือบิดอพยายามเสียงกามาต้องเป็นเก่งกับเป็นเจเนบิดาพี่เนบิดีทุกทับปุ่ยเจเนเสียกันต่อพี่เอ็กซ์กูกาจะโน้กูได้เนียบไปแม่ลีเดนผู้เลี้ยงเพียงมีส่งต่อเนียมิงกูยาสีทับพี่พี่ต่อไม่เคยมาดีแต่ยัดจะ ตัวเรียมยาวิสิงเลียกับเป็นแต่งงานสิ่งเว็บเป็นเนบีบีอีลูมีส่งตัวเนี่ยเส้นตัวใช้ยาบีดูมีดีอดุนสิเดนเน่และย้อนยี่ทวีดีอวดเด่นกันเสียงบ้ามาแล้วก็ลูกบางกูอจูสังเควียใจทว่าเจ้าไม่เคยมาดีจังทายกับจีแทนขึ้นเป็นใจเย็น นั่นเราตัวยันตัวไปดีจะเข็นเนี่ยมาดูแต่มูทูชาอยู่ในตัวเอ็นเรติคาโกเนี่ยอยู่เนี่ยเป็นจังทายกับจีดีราซาเปลี่ยนบอกมาเส้นเนี่ยเนี่ยไม่เคยมาโกเคยอู้จูโซยังกาตัวเสียเทมาวันตายามลูลูวันเนี่ยยามลูลูเป็นเนี่ยอีหัวยังเข็นกาลาลุนสุยไม่เคยมาดี อีนั้นสองแถวด้วยตู้ใส่แตงจ้าหัวสาเสียงอัลลาเปียนอยู่ในเขยจะคู่ตัวกันอีนั้นนอแถวตัวเอเดตอุบมาแต่แรงจริงแรงอยู่ลานิเจบีเสียงเหมือนจีแล้วก็ทงนั้นเสียงลายยาไปใส่ลาเขยตัวเสียงเหมือนจีก็ขึ้นอยู่บาลีพยายามจะมาตาตาหน้าบางมาอย่าให้ผิวเบียร์สิ ละอปาอากูเพียงเรื่อยสู้ๆอยู่ลาเกตโตเขมงเดกูเป็นแต่สิ่งเปลี่ยนเกตโตข้อว่าต้องนองไหลไปบีเอ็งทางเดอมิวต์มีมีมาอมิวต์ตามยาเกตโตมีบ้านนับป้าขึ้นผิวยงเพียงมันลงเหล่าตีบ้ากามาไปเลี้ยวจ้ากับบ้ามีบ้านนับป้านี่ดูขึ้นผิวบ้ามาจะให้ผิวขึ้นยาจ้าไปดี ยาสีทาโตวิปากาวกันนาจิโกตาตนาโรจิอัตเวอะต้องอยู่ในเย็นขึ้นแบนดูกาขึ้นแบนลาเจวีเยี่ยมีตบาวะยาตาเซนสุโตอายะด้วยวิปานบาอีกามวยมีกูตาสักแห่งเย่วิปาลาเคโตเมกิมาดีเป็นกูอาเพียงชอบยีลาบีพิบาย อชออลาโกแต่ว่าจะเป็นเส้นในตะเพียงตู้อีกงตะเรงกาจอโซลาบาอีตัวยาด้วยห
ကိုရခင်ကချောချင်းလှခြင်းမှာရုတ်ခန္ဓာဤအလှတာဖြစ်ပါ၏။မမနာကိုအလို့အကျွေးပြုရမြတာစွမ်းနိုင်သောအလှတန်စင်မောမြတ်သောချစ်ချင်းမြတ်တာထက်တဏ္ဍာရာကကိုဥစွာပထမဖိတ်ခေါ်တတ်သောအလှတာဖြစ်ပြီ။ယခုတော့ကအလှတွင်အရင်ဆင့်၍လာပေပြီ။ နားစင်အားပေးခဲ့ကြတာအားလုံးကိုကျေးဇူးတူပဲတင်ရှိပါတယ်ရှင်။ကျမတို့အပိုင်း 30 မှာပြန်လည်ဆုံတွေ့ကြမယ်နော်။